Hallelujah. ဖျားရှင်ရဲ့နာမတော့တာရဲ့ပုံကြည့်ပါစေလို့ရှိဦးစွာပြောချင်ပါတယ်ကျွန်တော်ဖုတ်ဖတ်တော့အတွက်ခဏလောက်ဆုတောင်းစကတ်အောင်ကောင်းကင်နဲ့မေကြီးကိုဖန်ဆင်းတော်မူသောဖဖျားသခင်ကိုရောရဲ့နာမတော့တာရဲ့ပုံကြည့်ပါစေတော့ကရဒီနေပြင်ဆင်ပေးသောနေ့ရက်အတွက်လက်ကြီးရောချီးမွမ်းပါတယ်2014မှာလည်းကိုရရှင်ကောင်းကြီးပေးတဲ့ကဲတော့2015ကိုလည်းကိုရရှင်သာရွေးကောင်းကြီးပေးတော်မူကြောင်းလဲကြီးရွှတ်ချီးမွမ်းနေဒီနေ့ကိုရောပေးသောနှုတ်ကပတ်တော်အတွက်လဲကြီးရွှတ်ချီးမွမ်းနေဒီနေ့ရောက်စီတိုင်းအသက်တာ၌တည်ဆောက်ဆရာဖြစ်ဖို့ရန်ကိုရောအချိုးမဲ့တုန်တင်ပြီးလမ်းပြတော်မူမိကြောင်းကက်တီဗိုင်ရှင်ခင်ယေရှုမိနာမအောင်ပြုလက်ဆုတောင်းစကပ်ပါ၏ဒီနေ့ဟာကျွန်တော်နှစ်သစ်ဖြစ်တယ်ကျွန်တော်တွတ်တော့တော်တော်လေးအထူးဆန်းဖြစ်တယ်ဗောနော်နှစ်သစ်မှာနှုတ်ပတ်တော်ဝင်ငှခွရတဲ့အတွက်လဲသူ့ကိုကြည်ဥတင်နေကျွန်တော်ပြီးခဲ့တဲ့နှစ်ကုန်ပိုင်းလောက်မှာဆိုရင်ကျွန်တော်ဘုရားရှင်ရဲ့ကျေးဇူးတော်ကြောင့်ဆရာတွေမြောက်များစွာလာပြီးတော့ဒီမှာကျွန်တော်နှုတ်ပတ်တော်ဝင်ငှပေးတယ်เนาะအဲကြောင့်အသင်းတော်ဟာကျွန်တော်အသင်းတော်ဟာပြီးခဲ့တဲ့နှစ်မှာလဲဘုရားရှင်ရဲ့ကောင်းချီးကိုမြောက်များစွာခံစားရတယ်ဆိုတာကိုလည်းထပ်ပြီးတော့ပြောချင်တယ်ကျွန်တော်ဘတ်တော်မဝင်ခင်မှာပြီးခဲ့တဲ့အပတ်တုန်းကကျွန်တော်တက်တက်ခံချင်းနေဒါပေမဲ့တက်တက်ခံတဲ့လူကနည်းနည်းများတော့ကျွန်တော်လည်းလာမယ့်နှစ်မှာပဲဒီနှစ်ပါဗောနော်တက်တက်ခံတော့မယ်ဆိုတာကျွန်တော်အရင်ကအဲ့ဒီပြီးခဲ့တဲ့နှစ်ကကျွန်တော်အဲ့ဒီကော့စမွေးမှာချင်းချင်းတယောက်ဆုံးသွားတယ်သူအဆုတ်ကင်ဆာနဲ့ပဲအဆုတ်နဲ့ပတ်ကင်ဆာတော့မဟုတ်အဆုတ်နဲ့လို့ပြောတယ်အဲ့နဲ့အေးဘန်ကောက်ကသူတို့က MOU နဲ့လာတာဖြစ်တယ်။နောက်ပြီးတော့ဘန်ကောက်ကသူတို့အမျိုးတွေကဘန်ကောက်မှာရှိတဲ့အသင်းတော်တွေကိုသူတို့အစီအစဉ်ကောင်းကောင်းလေးလုပ်ပေးဖို့ပေါ့နော်။အလောင်းကတည်သွားလို့မရတဲ့ခါကျတော့အစီအစဉ်ကောင်းကောင်းလုပ်ပေးဖို့ပြောတော့ဘန်ကောက်ကသူငယ်ချင်းတွေကလည်းသူတို့ဗီဒီယိုမှတ်တမ်းလေးကင်မရာလေးပါလေးပေါ့နော်မှတ်တမ်းတင်ချင်တယ်။ဆိုတော့ကျွန်တော်ကိုဖုန်းဆက်လာတယ်။ဖုန်းဆက်လာတော့ကျွန်တော်ကလည်းนายีอ่ะวินเมนายีอ่ะแลไม่จ๋าเตยอูสรอกจนแลเนเนรออ๋อตรุขันซ้าตรุจนเราแลขันซ้ามีรอโอเคจนลาแค่มั้ยสุบิรอไอ้นี่อ่ะโหอเมียนลาอ่ะมั้ยสรอกไอ้กำมังกระนั้นเปลี่ยนสินบิรอไอ้ดิสุราก็จนตั้วไล่เลยตั้วไล่တော့บ่าวมาไม่ติอูไอ้นี่อ่ะแลไอ้อ่ะเนเนโหโฟนเนี่ยบาเนี่ยสรอกโหพาสปอร์ตอ่ะเท่นี่จ้าไอ้ดิบ้องบีไอ้มาไอ้นี่ไอ้จ่อป่วยเท่มาเว้ยเท่รอมั้ยสรอกจ่อป่วยเท่เทพอสิสิซวยไล่เลยだแม้จ่อป่วยแท้มาบ่เท่ผิดปูนาวโหจ่อแล้วนอกจ่าเลยสรอกสุรัตยောက်ดอก6นายจ่อเนบีมูฉกขันนี้เนบีอ่ะเนตูรัวก็เลยกำมานันฟอกเสร็จได้สรอกฟอกเปลี่ยนเสร็จเปลี่ยนเสร็จดอกอลองทุบลงไม่เอาเด้ MOU สรอกตูอ่ะตันยงเยถอดท้าริบาริหลูเมบ่เนาะไอ้โหลမျိုးตูรัวก็ฟอกเปลี่ยนเสร็จเสร็จแต่คาจ่อแล้วไอ้အခုချိန်မှာတော့ဖုန်းဆက်လို့မရတော့ဘူးကျွန်တော်ကသွားနေပြီဆူရတ်ကိုလည်းရောက်နေပြီအဲ့ဆိုရင်လည်းဟိုပါပေါ့ဆူရတ်မှာဆောင်းလို့ရရင်လည်းဆောင်းလို့မရရင်လည်းပြန်လှည့်မယ်ဆိုပြီးတော့ဒါမဲ့အဲ့ချိန်မှာလှည့်ဖို့ကမရတော့ဘူး6နာရီကထိုးနေပြီဟာဒီကားကမရှိတော့ဘူးညဖက်မရှိဘူး9နာရီဆိုရင်ဒိန်းနေပြီဆိုတော့အဲ့ဒါကျွန်တော်ဟိုတယ်ခါပြီးတော့ဟိုတယ်နဲ့ဘလောက်လဲဘာငယ်ပန်ကာနဲ့ဆိုရင်350လဲအေယာကွန်းဆိုရင်400ဘာငယ်ပြောပြီးတော့ပန်ကာနဲ့ပဲရပါတယ်ဖြစ်တယ်လို့ပဲအဲ့တော့မယ်ဆိုပြီးတော့passport ရှာတာ password ရှာလို့တွေ့တော့ဟာ password ပါမလားအောက်လို့ရှာရှာရနေအခဏလေးလို့ကျွန်တော်ကားကိတ်မှာမှတ်ပုံတင်မေ့တယ်သူကကျွန်တော်မှတ်ပုံတင်ပဲပြောတာဟုတ်သူအာမှတ်ပုံတင်မေ့တယ်သွားယူမယ်ဆိုထွက်လာပြီးမှဟာပွဲပဲမိုးကလည်းချုပ်နေပြီထွက်လာပြီးကြည့်လိုက်တော့ရဲတွေကများတယ် passport မရှိပါပဲရဲတွေကိုလည်းမြင်လာတယ်ဟာဘယ်လိုလဲလို့အမှအဲ့ဒါနဲ့ကျွန်တော်ဆရာရဲဦးဖုန်းဆက်လိုက်တယ်အဲ့မတိုင်ခင်ကလေးကสุรัตตวากเรียเสียเยอฟอสเซดอ่ะเสียเยอตรียะเดโหเสียเยอชื่อเนาะก้าวมั้ยลูกสุรัตโหลาราสรอกอตอเวเสียเยอสิมาเตลุยามาบ่ปางเนี่ยสรอกฟอสเซดเดตัวจนเอาตีนท้าสิมาตัวเตไล่บาบางเนี่ยตัวเปียวเตเดอ่ะทุกข์มาเป้ฉิมมาบุจนโฮเทลมาไปเตไปบ่ไอ้ลูกเปียวท่าราเพล่าพ้องเป็ดเสร็จเนาะเสียเยอจนพาสปอร์ตจังเฮ้ลูกโฮเทลมาเลยเตลุไม่เอาเลยอ่าเอ๊ะยะๆดิบ้าผิวเลยฟ้องฉိတ်ไปมั้ยสุบิဖုန်းချိတ်ပေးပြီးတော့သူအတင်းသားတယောက်နဲ့ဖုန်းချိတ်ပေးပြီးတော့အဲ့အတင်းသားအိမ်မှာရောက်သွားတယ်
ရောက်သွားသူတို့လာကျူတယ်ဆိုင်ကယ်နဲ့လာကျူတယ်သူတို့ကလည်းဆရာသူတို့ဆရာမရှိတာကြာပြီဆိုတော့စာငတ်နေတာလေတော်တူပြီးတော့ဘုရားရှင်ရဲ့ဂျေဇုတော်ပဲဖြစ်တယ်သူတို့ကိုနည်းနည်းခေါ်အားပေးဆူတောင်းပေးပြီးတော့ကျွန်တော်တခြင်းစာအုပ်ထုတ်ထားတဲ့တခြင်းစာအုပ်တွေပါလက်ဆောင်တွေပါပေးပြီးတော့ဟိုသူတို့ကလည်းထမင်းတွေကောင်းကောင်းအိတ်ခံပြီးတော့နော်ကျွန်တော်ကိုပြုစုသွားတာကိုတွေ့ရတယ်အာနည်းနည်းအသက်တက်ခံချင်တာဖြစ်တယ်ဘာလို့လဲဆိုတော့တခါလေကျွန်တော်မိပင်မဲ့လေဘုရားရဲ့အကြံစီဖြစ်တယ်ဟာလေလုယာအဲ့နေမှာပဲကျွန်တော် Facebook ထဲမှာဖတ်ကြည့်လိုက်တော့အာဟွာမှာအာပါကစ္စတန်မှာကျောင်းကိုဘုံဖောက်လိုက်တယ်ဘုံဖောက်လိုက်တော့ကလေးတယောက်ကအသက်ရှင်တယ်ဘာလို့လဲဆိုတော့နှိုးဆက်အကျောင်းတက်ဖို့နှိုးဆက်ထားတာနှိုးဆက်မနှိုးဖြစ်တယ်အဲ့မှာသူကမနှိုးတော့ကျောင်းမသွားဖြစ်ဘူးအဲ့ဒီမှာသူကအသက်ရှင်သွားတယ်ဖြစ်တယ်ဒါပေမဲ့တခါလေကျတော့ကျွန်တော်မိရာတွေလည်းဒါဂျေဇုတော်ပါပဲလို့အဲ့ဒါအနေငယ်တက်တက်ခတ်ချင်းလဲဆိုတဲ့အကြောင်းပေါ့နော်မိတာလဲကျွန်တော်ဒါပတ်စပို့မမေ့ဘူးဆိုရင်ပတ်စံလဲကုန်မယ်နောက်ထမင်းခါလဲကုန်မယ်နောက်ပြီးတော့ဆူရတ်မှာရှိတဲ့အတင်းသားတွေနဲ့တိရတဲ့အခွင့်လဲရှိမှာမဟုတ်ဘူးအခုကျတော့ပတ်စပို့လေးမိအကြံခဲ့တော့သူတို့နဲ့လဲတိရချင်းအခွင့်ရတဲ့အပြင်မိသားရပါဖြစ်သွားတယ်ဆိုတဲ့အကြောင်းပေါ့နော်အနေငယ်တက်တက်ခတ်ချင်းလဲလို့ဒီနေ့ကလဲကျွန်တော်နှစ်သက်ဆိုတဲ့အတွက်เนาะကျွန်တော်လည်းအာဘုရားရဲ့အကြံစီနဲ့ပတ်သက်ပြီးတော့ခွန်အားပေးခြင်းနဲ့အတူတူနောက်ဘက်တော်ကိုခံယူဖို့ပေါ့เนาะကျွန်တော်ရွေးထားတဲ့ဂျမ်းပတ်ရတော့ဗာလဲဆိုတော့ဆာလံ139ခုမြောက်တော့ဆာလံ16ဝန်နဲ့18စီလောက်ကိုကျွန်တော်တခန်းလုံးကိုလေ့လာခြင်းနဲ့ဒါပေမဲ့16ဝန်နဲ့18စီလောက်ပဲကျွန်တော်ဖတ်ပါမယ်ซาลันဆိုတော့ရှာလို့လွယ်လိမ့်မယ်လို့ထင်တယ်အလေးမှာဆိုတော့เนาะတွေ့ရင်ကျွန်တော်အတူတကွဖတ်ရအောင်เนาะမစုံလင်သေးသောအကျွန်ုပ်၏အလုံးထွဲကိုလည်းကိုတော်သည်ကြည့်ရှု၍မြင်တော်မူပြီထိုအရာတို့ကိုပြုတ်ပြင်၍တဆုံတစ်ခုမျှမရှိမီကာလတွင်ကိုတော်၏ဆင်းရဲ၌အကုန်အစင်မှတ်သားလည်းရှိကြပါ၏။အိုဖျားသခင်အကျွန်ုပ်၌ကိုတော်၏အကြံစီတို့သည်အလွန်ထူးဆန်းကြပါ၏။အလွန်များပြားကြပါ၏။ထိုအကြံစီတို့ကိုရည်တွက်လင်သေးလုံးနှင့်အမျှမကသာ၍များပြားကြပါ၏။အကျွန်ုပ်သည်နှိုးသောအခါကိုတော်ထာ၌အစင်ရှိပါ၏။အာမင်။ဒီနေ့ကျွန်တော်တို့ကဲတင်ချင်းရတဲ့အချိန်ကစပြီးတော့ဘုရားရဲ့အကြံစီကငါတို့မှာရှိတယ်ဆိုတဲ့အကြောင်းပေါ့နော်ဒီနေ့ပြောချင်တာဖြစ်တယ်ကျွန်ုပ်စင်မှာဘုရားရဲ့အကြံစီကဘယ်လောက်ထိရှိလဲဆိုတာကိုဒီနေ့ဆွေးနွေးချင်တာဖြစ်တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်ဘာကိုပြောချင်လဲဆိုတော့နေ့ရက်စဉ်တိုင်းကျွန်တော်ကြားနေတဲ့အာကျွန်တော်ယုံကြည်သူအရောက်စီတိုင်းကြားနေရဲ့ရောတက်ရဲ့အသက်တာကိုကျွန်တော်ပြောချင်တာဖြစ်တယ်ခုနတက်ဆွေတက်တက်ခံသွားတဲ့အပိုင်းလေးရလဲเนาะတအားခွန်အားရတယ်တကယ်လို့များမင်းမတယောက်အဲ့လိုမျိုးသွေးဆောင်မယ်ဆိုရင်မလွယ်ပါဘူးเนาะဆိုတော့ရောတက်မှလည်းအဲ့လိုမျိုးခံစားရတယ်ဘုရားရှင်ကရောတက်ကသူကငငယ်လေးကလေးကဘုရားရှင်ကအကြံစီကိုသူတိတဲ့လူဖြစ်တယောက်ဖြစ်တယ်သူယူပါယုံကိုယုံတဲ့လူဖြစ်တယ်အိမ်မက်ကိုယုံတဲ့လူဖြစ်တယ်ဘုရားရှင်ကသူ့ကိုဘုရားရဲ့အကြံစီကိုသူပေးပြီးသားဖြစ်တယ်။သူတနေ့အကျရင်ဘယင်ဖြစ်မယ်ဆိုပြီးတော့ယူပါယုံရှိတဲ့လူဖြစ်တယ်။ဒါပေမဲ့လည်းသူ18နှစ်လောက်မှာเนาะစံစာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာ18နှစ်လောက်မှာသူကညီကိုတွေရဲ့ရောင်းချင်းเนาะတွန်းထဲမှာခြတယ်။ခြပြင်းရောင်းချင်းကိုခံရတာဖြစ်ရတယ်။အဲတော့ဒီနေ့ကျွန်တော်အသက်တာမှာဘုရားရှင်ရဲ့အကြံစီကျွန်တော်ယုံကြည်သူဖြစ်လာပြီဆိုတာနဲ့ဘုရားရှင်ရဲ့အကြံစီကရှိတယ်။အဲ့ဒီအကြံစီကတခါတလေခက်ခဲကောင်းခက်ခဲမယ်တခါလေအာခံရခက်ကောင်းခက်မယ်ဒါမဲ့သူတို့ဒီနေ့ယောသရဲ့အသက်တာအဖြစ်သူတို့ခွန်အားယူလို့ရတယ်ယောသဟာဘုရားရှင်ရဲ့အကြံစီတော်ကိုတည်တဲ့ခါမှာသူ့ကိုရောင်းစားတော်ညာလဲเนาะဂျုံအဖြစ်ဣကုတုပီကိုရောက်တော်ညာလဲဘုရားရှင်ကိုတစ်ချက်မှမငြီးတွားခဲ့ဘူးသူကောင်းကောင်းတည်တယ်ဘုရားရဲ့အကြံစီကဘာလဲဆိုတာသူကောင်းကောင်းတည်တယ်သူနည်းလကောင်းပဲကျွန်တော်ဒီနေ့ကျွန်တော်ယုံကြည်သူဖြစ်လာတဲ့အခါမှာဘုရားရှင်ကကျွန်တော်အတွက်အထူးအကြံစီရှိတယ်အကောင်းဆုံးသောအကြံစီရှိတယ်အဲ့ဒီအကြံစီများကိုကျွန်တော်ဒီနေ့တည်ဖို့လိုတယ်နှစ်သက်မှာကျွန်တော်တည်ဖို့လိုတယ်နှစ်ဟောင်းတုန်းကကျွန်တော်ကြံစီထားတာတွေအများကြီးဖြစ်ရှိတယ်
ဘုရားရဲ့အကြံစီတော့မဟုတ်လူရဲ့အကြံစီကျွန်တော်ဒါပြင်းဒါလုံးမယ်ဒါပြင်းဒါလုံးမယ်လို့ကြံစီတယ်ဒါပေမဲ့ထူအရာများမဖြစ်လာပါဘူးเนาะဒါပေမဲ့ဒီနေ့ဘုရားရှင်မှာအဲအကြံစီကပါလဲဆိုရင်နှစ်ကုန်ပိုင်းမှာဘုရားနဲ့တာ၍ဆက်ကပ်ဖို့ရန်ဘုရားနဲ့အတူသွားလာဖို့ရန်သူဆွေးခေါ်ဆွေးခေါ်သွားတယ်ဆိုတာကိုကျွန်တော်တွေ့ရတယ်ယောသတ်လည်းအဲ့တိုင်းပဲသူကငငယ်ရွယ်နဲ့ဘုရားရှင်ရဲ့အကြံစီကိုတီးတဲ့ခါကျတော့သူဘယ်လိုပဲကြုံရကြုံဘဝပဲကြုံရထောင်ထဲမှာပဲရောက်ရောက်ဖရားရဲ့အကြံစီကိုသူမမေ့ဘူးတနေ့ဖရားအပြည့်ပေးမယ်ဆိုသူသိတယ်ဖရားရဲ့အကြံစီကိုတီးလို့သူတီးခံရင်တီးခံရင်နဲ့เนาะခုနတက်ဆွေလို့ပဲမိမတယောက်တခင်မသူ့သွေးဆောင်ချေကိုခံရတယ်ဒါပေမဲ့သူကြော်လွှားနိုင်ခဲ့တယ်အဲဆိုဒီနေ့ကျွန်တော်ဖရားရဲ့အကြံစီကိုတီးဖို့လိုတယ်ဖရားရဲ့အကြံစီနောက်ကိုကျွန်တော်အဆုံးတိုင်ကိုလိုက်နိုင်ဖို့တဟန်စီကကျွန်တော်တနေ့အောင်မြင်ချင်းရမယ်ဆိုတာတိဖို့လိုတယ်ဆိုတဲ့အကြောင်းပေါ့နော်ကျွန်တော်ဒီနေ့ဝင်ကားချင်တာဖြစ်တယ်ယောသတ်ဟာအသက်30လောက်မှာသူဒုတိယဘုရင်ဖြစ်လာတယ်ဧကတုဘုရင်ဖြစ်လာတယ်ဆိုတော့ဘယ်နှစ်လောက်သူအခက်ခဲကြုံရလဲဆိုရင်73နှစ်လောက်သူအခက်ခဲကြုံရတယ်18နှစ်လောက်ကနေသူအယောင်စားခံရတာဖြစ်တယ်ကျုပ်တမကဘာဦးချမ်းကိုပြန်လေ့လာရင်ကျုပ်ကြားနေရတဲ့ပုံဖြစ်ဖြစ်တယ်30လောက်မှာသူကဘုရင်ဒုတိယဘုရင်ဖြစ်ပြီးတော့အသက်130ထိသူအသက်ရှင်သွားလဲဆိုတော့ဘယ်နှစ်နှစ်လောက်သူကောင်းစားသွားလဲရှင်အနှစ်80လောက်သူကောင်းကောင်းဘုရားရှင်ရဲ့ကောင်းချီးကိုခံစားရတယ်ဘုရားရှင်ရဲ့အမြင့်ဆုံးသောအကြံစီကိုသူကောင်းကောင်းခံစားရတာဖြစ်တယ်ဆိုတာကိုပြောချင်တယ်ဆိုတော့ဘုရားရှင်ကကျွန်တော်တို့ကိုခန္ဓာပီကိုပို့ဆောင်ခြင်းနဲ့ဘုရားဖြစ်တယ်သူရဲ့အကြံစီကခန္ဓာပီဖြစ်တယ်သူရဲ့အကြံစီကအေကုတုကနေခေါ်ထုတ်ပြီးတော့နှုတ်နဲ့ဘုရားရည်စီးသောခန္ဓာပီကိုသူခေါ်ဆောင်သွားဖို့ဖြစ်တယ်တဲခန္ဓာမမို့ဒီနေ့ကျွန်တော်တို့ကတဲခန္ဓာမှာလုံပန်းနေတယ်အဲကြောင့်ကျွန်တော်တို့ကဘုရားရဲ့အကြံစီဒီ2015မှာကျွန်တော်တို့ဘုရားရဲ့အကြံစီနောက်ကိုလိုက်ဖို့ကျွန်တော်ကြုံရတဲ့အခက်ခဲတွေရှိကောင်းရှိလိမ့်မယ်အဲ့ဒါကိုကြိုလွမ်းတက်ဖို့လိုတယ်ဆိုတဲ့အကြောင်းပေါ့နော်ဆိုတော့ကျွန်တော်ကအဲ့ဒီဟာနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အတိမိတ်ဆွေတဲ့ကကျွန်တော်ကတော့ဘုရားရှင်ရဲ့အကြံစီမတိခဲ့လို့နှစ်ပေါင်းမြောက်များစွာကျွန်တော်လွှဲကြော်ခဲ့တယ်ပေါ့နော်ဘယ်ဟိုပြီးခဲ့တဲ့နှစ်မတ်လတုန်းကကျွန်တော်မြန်မာပြည်ကိုပြန်သွားတယ်ပြန်သွားတော့ဟိုးအရင်တော့ကကြောင်းအတူတူတက်တဲ့သူတွေနဲ့နှစ်ယောက်လောက်နဲ့ကျွန်တော်ဆုံးတယ်ဆိုတော့ကျွန်တော်ကြောင်းတက်ကလေးကဖျားနဲ့သွားလာတဲ့သူငယ်ချင်းတွေပေါ့နော်ဆိုတော့သူငယ်ချင်းတယောက်ကတော့သူကအပျော်ပါနည်းနည်းကြိုက်တယ်ဒါပေမဲ့သူကတော့ဖျားရဲ့အကြံစီကိုသိတယ်တော့အဖေကသူကပါစတာဖြစ်တဲ့ခါကျတော့သူကဘာပြောလဲဆိုတော့သူ့အဖေကစန်းစာကြောင်းကိုသူကပို့ဖို့ဆိုတော့သူလည်းတက်ကတူတွေပဲတက်ချင်တာပေါ့နော်နည်းနည်းပြောပါတဲ့သွားချင်တာပေါ့ကျွန်တော်တော့နည်းနည်းတော့တည်တယ်ဒါပေမဲ့လည်းသူကဘာပြောလဲဆိုတော့စန်းစာကြောင်းမှမတက်ရင်တော့ကျွန်တော်ရဲ့အနာကတ်တွက်တော့တိတ်မဖြစ်ဘူးပေါ့နော်ထမင်းဝါမှမဟုတ်ဘူးဆိုပြီးသူပြောတော့သူကဟိုတက်ကိုတက်ရတော့မှအချီနေရောက်လို့ဒီလိုပြောတယ်လို့ပဲကျွန်တော်ကထင်ခဲ့တယ်။ဒါပေမဲ့ကျွန်တော်ပြန်သွားတဲ့အချိန်မှာကျွန်တော်ရဲ့အသက်ရွယ်ကအတူတူပဲနော်။ဟာ30ခွန်ပဲရှိမှာပေါ့။ဒီအချိန်မှာသူက reverend ဖြစ်နေတယ်။နောက်ကြီးလိုက်ရင်ကျွန်တော်အိမ်ရောက်တော့ကျွန်တော်အိမ်ကလည်းကျွန်တော်ကလည်းပတ်စံပို့တာဟုတ်ဟိုစားဖို့တောက်ဖို့လောက်ပဲလုံလောက်ပို့တာပေါ့နော်။ကြီးလိုက်တော့ကျွန်တော်အိမ်မှာအဲ့ဒီဟို TV ကအပြားလေးတုံးထားတာတွေ့တယ်။ဟာကျွန်တော်တော့ TV အပြားမတုံးနိုင်ဘူးပေါ့နော်။အိမ်မှာ TV ပြားနေတယ်အဲ့ဒါအဲ့ဒီဆရာကပေးတာတဲ့သူလက်ဆောင်လေးပေးလိုက်တာသူကအစ်ဟိုဝယ်ပြီးတော့ပေးတာတဲ့အဲ့တော့ဘာကျွန်တော်ဘာပြောချင်လဲဆိုတော့သူကဖခင်ရဲ့အကြံစီကိုတည်တယ်ဖြစ်တယ်အမငငယ်ရွယ်နဲ့သူကစန်းစာကြောင်းတက်ပြီးတော့ဖခင်နဲ့ဆက်ကပ်လိုက်တဲ့အချိန်မှာအခုချိန်မှာဆရာတပါးဖြစ်ပြီးတော့ကျွန်တော်ချင်းပြင်းနေရောက်တဲ့အချိန်မှာသူကတင်နန်းတွေလိုက်ပေးနေတယ်တင်နန်းတွေလိုက်ပတ်ပြီးတော့ပေးနေတာတွေ့ရတယ်နောက်ပြီးတော့တယောက်ကဟာခါမှာပဲသူတေးဥဆရာဖြစ်တယ် reverend 30နဲ့အငယ်ဆုံးထဲမှာပါတယ်ကျွန်တော်ဟာခါမှာဆိုရင်နောက်ပြီးတော့ကျွန်တော်ချင်းပြည့်ဖက်မှာဆိုရင်တည်တဲ့အတိုင်းပဲတောင်းတန်ကို reverend ပေးတာမရှိဘူးငငယ်ရွယ်ရွယ်နဲ့ပေးတာလည်းမရှိဘူးစန်းစာပြီးတာတော့မှ तू ကဟိုတက်ရွယ်တွေပါကြီးပြီးတော့ပေးတဲ့နေရာဖြစ်တယ်ဒါပေမဲ့အဲ့ဒီငငယ်ရွယ်နဲ့ तू က reverend ရသွားတာဖြစ်တယ်ကျွန်တော်ဒီနေ့ဘာပြောချင်လဲဆိုသူရဲ့အသက်တာရောတက်ကဲ့သို့အသက်တာဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်တာဖြစ်တယ်ဆိုခုနသက်ဆွေရဲ့တက်တေခန္ဓာကျွန်တော်ခွန်အားရတယ်တို့လောကမှာဖျားယောင်ချင်းသ
ွေးဆောင်ချက်အမျိုးမျိုးကြုံရပင်မဲ့လဲကျွန်တော်ကဘုရားသားဖြစ်တယ်ဘုရားရဲ့အကြံစီကဒါမဟုတ်ဘူးဆိုတာသိဖို့လိုတယ်ဘုရားရဲ့အကြံစီနဲ့ကျွန်တော်သွားတတ်ဖို့လိုတယ်ဆိုတာပေါ့နော်ဒီနေ့အထူးပြောချင်တာဖြစ်တယ်သခင်ယေရှုခရစ်တော်ကလောကကိုကြွလာတဲ့အချိန်မှာသူနမိတ်လက္ခဏာတွေပြတယ်နောက်ဆုံးတော့သူ့ရဲ့လက်ဝါးကတိုင်းတက်တဲ့အချိန်မှာသူ့ကိုသူ့လူမျိုးတွေကဖမ်းတဲ့အချိန်မှာသူ့ကိုထိုးနှက်တယ်ရိုက်တယ်ထိုးတယ်ဘသူကထိုးလဲပြောပါဦးကဲရဲ့ကြတယ်အာဖះသားဆိုကိုယ့်ဟာကိုကဲပါဦးဒါပေမဲ့ခရစ်တော်ကဒီလောကကိုကြွလာဖះရဲ့အကြံစီတိုင်းသူကြွလာတာဖြစ်တယ်လက်ဝါးကတိုင်းကိုတက်ဖို့အတွက်ကျွန်တော်တို့ကိုအသွေးနဲ့ရွေးဝယ်ဖို့အတွက်ဖြစ်တယ်အဲ့ချိန်မှာတော့သူများတွေကကဲရဲ့နေတယ်ကဲရဲ့နေတယ်လက်တီးနဲ့ထိုးတယ်ဘသူကထိုးလဲနော်လှန်နဲ့အမျိုးမျိုးလုပ်ပြီးကဲရကြတယ်ဖះသားဆိုကိုယ့်ဟာကိုကဲပါလားလို့သူတို့ပြောကြတယ်ဒီလိုပဲကျွန်တော်အသက်တာမှာလဲလူများတွေကတော့ပြောမှာပဲအမင်းဖះသားဆိုဟာအလုံးမရှိဘူးလားဘာဖြစ်ငါဖြစ်တယ်ပြောကောင်းပြောလိုက်မယ်ဒါပေမဲ့ဖះရဲ့အကြံစီကကျွန်တော်ကြည်တက်ဖို့စောင့်တည်တက်ဖို့လိုတယ်ခရစ်တော်သားလက်ဝါးကားတိုင်းမှာအသေးမခံခဲ့ဘူးဆိုဒီနေ့ရှင်ပြန်ထမြောက်ခြင်းရှိမှာမဟုတ်ဘူးအဲ့ဒါကြောင့်အသေးခံတာဖြစ်တယ်အသေးခံလို့တာ तू ကအရှင်ပြန်ထမြောက်တာဖြစ်တယ်တဲချင်းတရားကိုအောင်နိုင်ခြင်းကို तू ကပြနိုင်တာဖြစ်တယ်ဆိုဖရားရဲ့အကြံစီဖြစ်တယ်။လက်ဝါးကားထဲမှာအသေးခံသွားတာဖရားရဲ့အကြံစီဖြစ်တယ်။ဒါပေမဲ့လူတွေကတော့မတိတဲ့ခါကျတော့ကဲ့ရဲ့ကောင်းကဲ့ရဲ့မယ်။ဟာပြောကောင်းပြောလိမ့်မယ်။ကျွန်တော်တို့မှလည်းအများကြီးကြုံရတယ်။ပြီးခဲ့တဲ့နှစ်မှလည်းအများကြီးကြုံရတယ်။အတင်းတော်ကြီးကျွန်တော်အနေနဲ့ဟာအရင်ကရက်တောက်တဲ့လူတွေကဖြစ်ပါမလား။မဟုတ်ဘူးဖရားရှင်ဦးဆောင်သွားတာဖြစ်တယ်ဆိုတာကိုလည်းပြောချင်တယ်။ဆိုဖရားရှင်ခရစ်တော်လက်ဝါးကားထဲတက်တုန်းကတော့အားလုံးကဟာပြီးတော့ရေပြီးတော့ပြောတာဖြစ်တယ်ဒါပေမဲ့ဖရားရဲ့အကြံစီကသူအသေးခံခြင်းအပြင်ကျွန်တော်တို့ကိုကယ်တင်ဖို့ရအကြံစီရှိတယ်အဲကြောင့်ဒီနေ့ကျွန်တော်အသက်တာမှာဇန်စစ်ကြည့်အောင်တခါလေကြုံရတဲ့အရာတွေကတော့ခက်ကောင်းခက်လိုက်မယ်ရောတက်လို့ပဲကျွန်တော်ထောင်လေးကြကောင်းကြလိုက်မယ်ဒါပေမဲ့ထူအရာအပြင်ဘာဖြစ်မလဲအမြင့်ဆုံးသောအရာမှာဖရားရှင်တင်မြောက်ဖို့ရဆိုတဲ့အရာကိုလည်းကျွန်တော်တီးဖို့လိုတယ်ဆိုတဲ့နှစ်တစ်ပေါ့နော်နှစ်တစ်မှာကျွန်တော်တီးဖို့လိုတယ်ကျွန်တော်ပေတရုတိပေတရု 19:24 မှာတိပေတရု 29 နော် 19 ဟာနည်းစာမျက်နှာ 300 နဲ့ခေါ်မှာနော် 27 ထိကျွန်တော်တို့ဖတ်ကြအောင်အချောင်းမူကားဖရာသခင်မျက်နာတော်ကိုထောက်၍မတရားသောငင်းဆဲခြင်းကိုနာကျင်စွာခံရလျင်ကျေးဇူးရှိကိုထိုကိုအပြစ်ကြောင့်ဒဏ်ခံရသောအခါတီးခံလျင်အဘယ်ချီးမွမ်းเสียရှိသနည်းကောင်းမွန်စွာပြုတ်၍ဆေးရခံရသောအခါတီးခံလျင်ဖရာသခင်ရှိတော်၌ကျေးဇူးရှိအချောင်းမူကားထိုတော့အလုံးငါတင်တော့ခေါ်တော်မူပြီးခရစ်တော်သည်ငါတို့အတွက်ခံတော်မူသည်ဖြစ်၍ခြေတော်ရာကိုရှောက်လိုက်စေခြင်းကပုံတက်တဲ့ကိုထားခဲ့ပြီအာမင်ဆိုခရစ်တော်ကိုသူတို့ကနှိပ်စက်ပြီးတော့အမျိုးမျိုးလုပ်ပင်မဲ့ तू ကအပြစ်မရှိဘူးအပြစ်ကိုစစ်တယ်စစ်တယ်အပြစ်ကိုမတွေ့ပင်မဲ့လဲမတွေ့ပင်မဲ့လဲကျွန်တော်အသေးခံပေးခဲ့တာဖြစ်တယ်ဒါမဲ့ तू ရဲ့ကျွန်တော်ဒီနေ့ခံထိုက်လို့ခံရတာဆိုရင်ဒီနေ့ဂျေစုတော်လို့ခေါ်မှာဖြစ်ဘူးချီးမွမ်းစရာရှိမှာမဟုတ်ဘူးဒါမဲ့ तू ရဲ့အသေးခံပေးခြင်းအပြစ်မရှိဘဲနဲ့အပြစ်မတွေ့ဘဲနဲ့အသေးခံပေးခြင်းအဖြစ်ကျွန်တော်လွတ်မြောက်တာဖြစ်တယ်ကျွန်တော်အသက်တာမှာလည်းဒီနေ့ဘုရားရှင်ရဲ့အကြံစီရှိပြီးသားဖြစ်တယ်ဒီနေ့ကဲ့ရဲ့ကောင်းကဲ့ရဲ့လည်းမယ်တခါလေကျွန်တော်မမားဘဲနဲ့မားတယ်လို့ပြောကောင်းပြောလိမ့်မယ်တခါလေကျွန်တော်မလုပ်ဘဲနဲ့လုပ်တယ်လို့လည်းသူများအထင်လွဲကောင်းလွဲလိမ့်မယ်အဲ့ဒီဟာတွေကျွန်တော်စိတ်နာဖို့မဟုတ်ဘူးစိတ်နှလုံးထဲမှာထားပြီးတော့သူ့ကိုမုန်းနေဖို့လည်းမဟုတ်ဘူးသူတို့ကိုအသာလေးပဲကြည့်ဖို့ဖြစ်တယ်ကောင်းချီးထပ်ပြီးတော့ကောင်းချီးပေးဖို့ပဲဖြစ်တယ်။နောက်ဆိုရင်သူတို့မကြပါဘူးဖခင်က तू ကစီရင်มาဖြစ်တယ်။နောက်ဆိုရင် तू တိมาဖြစ်တယ်။မကြဘူး तू တိมาဖြစ်တယ်။ဒီနေ့ဒီจัมปัยရဲ့สารัน139ကပြောထားတာဖခင်ရှင်ရဲ့အကြံစီတော်ဟာတဲလုံးနဲ့အမြများပြားတယ်တဲ့ဒါဝိမင်းကြီးอ่ะเนาะ။ဒါဝိမင်းကြီးကဖခင်ရှင်ကဗိတ်သိပ်ပေးတဲ့အချိန်မှာဒါဖခင်ရှင်ရဲ့အကြံစီဖခင်ဗိတ်သိပ်ပေးတဲ့အချိန်က
စပြီးတော့သူဘယင်သာဖြစ်မယ်ဆိုရင်ဒီနေ့ကျွန်တော်ဆာလံကျမ်းကြီးလဲဒီလောက်ကြီးများပြားထွက်လာမှာမဟုတ်သူတူးချောင်းခဲလို့ငါ့ကိုမဆချင်းအချောင်းဒီပေါ်ထွက်တော့တောင်ယူမှာဆိုတဲ့ကျမ်းပိုက်တွေကထွက်လာတာဖြစ်တယ်ဒါဝိမင်းကြီးကဘုရားရှင်အကြံစီကိုကောင်းတည်တာဖြစ်တယ်ဘုရားရှင်ကဗိတ်သိပ်ပင်မဲ့သူနှစ်ပေါင်းမြောက်များစွာပတ်ပြေးနေရတယ်ဒါပေမဲ့ဒီနေ့သူ့ရဲ့ကြုံတွေ့ရတဲ့အရာတွေကဘုရားရဲ့အကြံစီဖြစ်တယ်ကျွန်တော်ခွန်အားယူနေရတဲ့ကျမ်းပိုက်တွေဖြစ်တယ်ဘုရားရှင်ရဲ့တကူကြီးမားကြောင့်နေ့စဉ်နဲ့အမျှသူ့အသက်တာမှာပြချင်းအဖြစ်ဒီနေ့ခွန်အားယူရခြင်းဖြစ်တယ်အဲဒါကြောင့်ဒါဝိမင်းကြီးကသူဘာပဲကြုံရကြုံရဘုရားရဲ့အကြံစီဖြစ်တယ်ဆိုတာကိုသူသိတယ်အဲဒါကြောင့်ဒီနေ့ဒီကျမ်းပိုက်တွေဖတ်ရတာဖြစ်တယ်ဒီကျမ်းပိုက်အဖြစ်ကျွန်တော်ခွန်အားရတာဖြစ်တယ်သူအခက်ခဲတွေကြုံတွေ့ပေမဲ့လည်းဘုရားရှင်ရဲ့ပေးမဲ့အကြံစီရောက်တဲ့နေ့ကိုသူစောင့်မျှော်နေတယ်ရှုံးလို့မင်းကသူ့ကိုတတ်ဖို့လိုက်နေတယ်သူရှုံးလို့မင်းကိုပြန်တတ်မဲ့အချိန်အများကြီးရှိတယ်သူတပည့်တွေကပြောတယ်ခင်အချိန်ကရောက်နေပြီဒါဘုရားပြင်ဆင်ပေးတာနော်ဘုရားပြင်ဆင်ပေးတာဟာကူထဲမှာသူခေါ်ပြီးတော့အိတ်နေတယ်ပေါ့နော်ခေါ်ပြီးတော့အိတ်နေတော့မှဆွဲချဲလိုက်ဆွဲထဲလိုက်ခက်ပေါ်စကားပြီးသွားမယ်ပေါ့ဒါမဲ့ तू မထီဘူးဘုရားရဲ့ပြင်ဆင်မဲ့နေ့ကိုသူစောင့်မျှော်နေတာဖြစ်တယ်အာမင်ဘုရားရဲ့ဗိတ်သိမ့်တဲ့လူတွေကိုငါမလုပ်ဘူးအဲဆိုဒါဝိမင်းကဒါဝိရဲ့ဒါတော့ဒါဝိရဲ့ယုံကြည်ခြင်းဆိုတာကိုကျွန်တော်ဒီနေ့လေ့လာနေရတာဖြစ်တယ်ခွန်အားယူနေရတာဖြစ်တယ်ဆာလံ23လို့ပါဖတ်နေရတာဖြစ်တယ်။ဘုရားရှင်ကချက်ချင်းသူ့ကိုဘယင်တင်မြှောက်မယ်ဆိုရင်ဂျမ်ပိုက်တွေလည်းဖတ်ရမှာမဟုတ်ဘူး။ဘုရားရဲ့အကြံစီရှိလို့ဖြစ်တယ်။အဲဒါကြောင့်ဒါဝိမင်းကြီးကသူကပြောလဲဆိုရင်ကိုရောရဲ့အကြံစီဟာတေးလုံးနဲ့အမျှများပြပါ၏။အဲတော့ဒီနေ့ဂျုံချီသူဖြစ်လာတဲ့အချိန်မှာကျွန်တော်ဘုရားရှင်ရဲ့အကြံစီကမြောက်များစွာဖြစ်တယ်။ဟိုတေးခန္ဓာရမှာပဲနှစ်40လောက်လုံးပန်းနေရမှာမဟုတ်ဘူး။ဆိုတာကိုပြောခြင်းနဲ့ဒုက္ခအေရုံပင်လေကြီးကတော့ရှိကောင်းရှိလိမ့်မယ်။ဖခင်ကနှစ်ချမ်းခွဲသွားမှာဖြစ်တယ်။ဟာလေလုယ။ကျွန်တော်အခက်ခဲလေးတွေတော့ကြုံရမှာဖြစ်တယ်။ရောတက်ခဲ့တော့ကျွန်တော်ကြော်လွှားနိုင်ဖို့အဓိကဖြစ်တယ်။ဘာဖခင်ရဲ့အကြံစီကခါနန်ပြည်ကိုရောက်ဖို့ဖြစ်တယ်။ဣသရေလလူတွေခါနန်ပြည်ကိုနှစ်40လောက်ကြာသွားတယ်မရောက်နိုင်ဘူး။ဘာလို့လဲဖခင်ရဲ့အကြံစီကိုသူတို့မယုံဘူး။ဖခင်စကားကိုနားမထောင်ဘူး။သူတို့လှုပ်ချင်တာရှောက်လှုပ်နေတယ်။အဲ့ဒါကိုကျွန်တော်တို့တည်ဖို့ဖြစ်တယ်။ဘုရားရှင်ကကျွန်တော်ကိုကယ်တင်ခြင်းရကြတဲ့ဘုရားရဲ့အကြံစီရှိပြီးသားဖြစ်တယ်။ကယ်တင်ခြင်းရတဲ့နေ့မှာပဲဘုရားရှင်ကကျွန်တော်ကိုခါနန်ပြည်ကိုရောက်ဖို့ပြားနဲ့နှုတ်ရည်စီးတဲ့ပြည်ကိုရောက်ဖို့အကြံစီရှိရဲ့။အဲ့ဒီအကြံစီကိုကျွန်တော်ရောက်နိုင်အောင်ကျွန်တော်စူးစမ်းရမှာဖြစ်တယ်။ဒီနေ့ကျွန်တော်အကြံစီမြောက်များစွာကျွန်တော်စဉ်းစားတွေးတောတယ်။တုတ်တန်ထဲမှာပြောလဲဆိုရင်တုတ်တန် 16:25 မှာဗါလဲဟိုကတစ်ချက်ကြည့်အောင်နော်လူထင်သည့်အတိုင်းမှန်သောလက္ခဏာရှိတော်လေအဆုံး၌တစ်ချက်လေးဖတ်အောင်နော်ဟိုဟိုမဖတ်ဖူးတဲ့လူတွေဆက်6နော်ဆက်6 25ဟောမှာလူထင်သည့်အတိုင်းမှန်သောလက္ခဏာရှိတော်လေအဆုံး၌တည်ခြင်းတို့ပို့သောလမ်းတစ်မျိုးရှိ၏တဲ့နော်အဆုံး၌တည်ခြင်းဆိုတာဆုံးရှုံးခြင်းကိုခေါ်တာဖြစ်တယ်နော်ဒီနေ့ဆိုတော့ကျွန်တော်ထင်တဲ့အတိုင်းကျွန်တော်ဖြစ်နိုင်တယ်ကျွန်တော်လုံနိုင်တယ်ဆိုတဲ့အထင်မျိုးမဟုတ်ဘဲနဲ့ဖခင်ရဲ့အကြံစီနဲ့ကျွန်တော်လမ်းပြခြင်းကိုရှောင်လန်းနိုင်မှာဖြစ်တယ်ဆိုတော့ဣသီလလူတွေသူတို့အေကုတ်တုဘီကခေါ်ထောက်တဲ့အချိန်မှာနှစ်40လောက်ကြာသွားတာသူတို့ထင်အောင်သူတို့လုံနေတာဖြစ်တယ်ဖခင်သူတို့ထင်တဲ့ဖခင်တွေတည်ပြီးတော့လုံနေတာဖြစ်တယ်အဆုံးမှာပါဖြစ်လဲသူတို့ဆုံးရှုံးသွားကြတယ်အသက်တည်သွားကြတယ်သူတို့မျိုးဆက်တွေပဲခန္ဓာပြည်ကိုသူတို့ရောက်သွားတယ်သူအေကုတ်တူပြထွက်လာတဲ့လူတွေတည်တဲ့အထီကိုစောင့်ပြီးတော့သူတို့တည်ပြီးမှသာလင်ခန္ဓာပြည်ကိုဝင်ရတယ်ဆိုတာကိုကျွန်တော်တွေးရတယ်เนาะအဲ့ဒီဂျမ်ပိုက်ကိုကျွန်တော် sorry အဲ့ဒီအကြောင်းကိုကျွန်တော်ပြန်လေ့လာမယ်ဆိုရင်အဲ့လူတွေမဝင်ရဘူးဆိုတာကိုတွေ့ရတယ်သူတို့မျိုးဆက်တွေပဲမဝင်ရဝင်ရတာတွေ့ရတယ်အဲ့တော့ဒီနေ့ကျွန်တော်ယုံကြည်သူဖြစ်လာတဲ့ခါဘုရားအကြံစီဘုရားနဲ့သွာလာပြီးတော့ဘုရားအကြံစီကဘာလဲတိတက်ဖို့ကလိုတယ်တော့မဟုတ်ရင်ကျွန်တော်ဘာမှခံစားရမှာမဟုတ်ဘူးထာဝရအသက်ပဲခံစားရမှာဖြစ်တယ်ကြောလောကမှာကျွန်တော်နေတဲ့အချိန်မှာဘုရားရဲ့အကြံစီတိမှသာလဲကြွယ်ဝတဲ့အသက်တာကိုရမှာဖြစ်တယ်ယောသန်280လုံးလုံးသူဘုရားရဲ့ကောင်းကြီးကိုခံစားရတယ်73နှစ်လောက်ကတော့သူအနေလုံးရတယ်
ဒါပေမဲ့80လုံးလုံးသူခံစားရတယ်ဒါဝိမင်းကြီးလည်းအဲ့တိုင်းပဲအနှစ်30မှာသူဘယင်တက်တယ်ဆိုတာကိုတွေးရတယ်နောက်ပြီးရာကုတ်မှာလည်းတစ်ချက်ရေးထားတယ်ရာကုတ် 43:15 မှာကျွန်တော်တစ်ချက်ကြည့်အောင်35ရာကုန်เนาะယနေ့နေပြန်အီမီသောမြို့တို့တွားချကုန်ဟန်ထိုမြို့၌တနှစ်ပတ်လုံးနေ၍ကုန်သွယ်တကဲတဖြင့်အမျက်ရပြုတ်ချကုန်အန်ဟုဆိုတတ်သောသူတို့နားထောင်ကြလောနေပြန်နေ၌အဘေတို့ဖြစ်မည်ကိုတင်တို့မသိကြတင်တို့အသက်သည်အဘေတို့သောအရာဖြစ်သည်ခဏထင်ရှားပြီး꽌ပြောက်တတ်သောအခိုးငွေဖြစ်၏။ထာဝရဘုရားသည်အလိုတော်ရှိ၍ငါတို့သည်လည်းအသက်ရှင်လက်ဤတို့ပြုကြကုန်အံ့ဟုထူတို့ပြုကြကုန်အံ့ဟုတင်တို့ဆိုတင်ရာဖြစ်၏တဲ့နော်။ဆိုတော့ကျွန်တော်မနဲ့ပြန်ပါဖြစ်မလဲမသိရအောင်။ခုနဆရာမပြောသလိုပဲ꽌တော်လက်မဆက်မီဆန့်တော့လက်မ꽌မီဘာဖြစ်မလဲဆိုတာမသိဘူး။ကျွန်တော်ကြံစီနေတာခုနတချင်းဆိုသွားတဲ့အခမဲ့မှာလဲเนาะအကြံစီတွေကလူတွေရဲ့အကြံစီတွေကဘာမှမဟုတ်ဘူးဆိုတဲ့တချင်းလဲကျွန်တော်ကြားရတယ်နောက်ဆုံးမှာဆုံးရှုံးချင်းကိုကျွန်တော်ကြုံတွေ့ရမယ်ဆိုတာကိုလဲကျွန်တော်တွေ့ရတယ်ဒီနေ့ကျွန်တော်ကိုကျွန်တော်သိပါတယ်လို့ကျွန်တော်ထင်ကောင်းထင်ကြလိမ့်မယ်ကျွန်တော်ကိုကျွန်တော်အတိဆုံးလို့ကျွန်တော်ထင်ကောင်းထင်လိမ့်မယ်ဒီမှာဘုရားရှင်ကပြောထားလဲမာသေး30နဲ့30မှာပြောလဲတင်တို့စပင်ကအစရည်တွက်ထားပဲတဲ့ဒီကျွန်တော်ကိုတိတယ်လို့ထင်ကောင်းထင်မယ်ဒါပေမဲ့ကိုစပင်ကိုတော့ကိုတို့မသိဘူးเนาะစပင်ပဲနှချောင်းရှိလဲဆိုတာမသိဘူးဘုရားရှင်ကကျွန်တော်စပင်ထီကိုသူတိထားတာဖြစ်တယ်139:1မှာအတော်ရပြကိုတော်ဒီအကျွန်ုပ်ကိုစီကြော၍တည်တော်မူ၏တဲ့အကျွန်ုပ်ထိုင်ခြင်းထခြင်းအရာတို့ကိုတည်တော်မူ၏တဲ့အကျွန်ုပ်၏အကြံစီတို့ကိုအဝဲကပြင်နားလေတော်မူ၏တဲ့နော်အဲကြောင့်ကျွန်တော်အကြံစီနဲ့မဟုတ်ဘဲနဲ့ဘုရားရှင်ရဲ့အကြံစီနဲ့သွားဖို့လိုတယ်ဘုရားရဲ့အကြံစီတိုင်းကျွန်တော်ရှောက်ခံဖို့လိုတယ်ပြီးခဲ့တဲ့လကကြီးစုတော့ကြောင့်နော်ကျွန်တော်ဆရာမြတ်ထွန်းနဲ့လည်းဒီမှာလာတော့ကျွန်တော်ရဲ့အလုပ်မလုပ်ဘူးဆိုတော့သူနဲ့တစ်ပတ်သုံးပတ်လောက်သွားလာနေရတယ်ဆရာလဲဟိုဟာလောက်ကလေးကနော်18လောက်ကလေးကဘုရားနဲ့စက္ကတ်တဲ့ဆရာဖြစ်တယ်သူပြောပြတယ်သူပြောင်းလဲပြီးတော့ဘုရားစက္ကတ်တယ်သူတို့အရင်တော့မုံရွာမှာဆိုသူပြောပြတယ်ကဲလုံးနဲ့ပေါက်ခံရတယ်သူတို့ဝက်ပြူတာနော်ကျိုးဒီမှာအဲ့ဒါတွေမကြုံရဘူးကြီးယေရှုတော်ပဲပြောရမလားဘာနော်ဒါမဲ့ကျွန်တော်လဲဒီမှာထိုင်းတွေရဲ့ကျွန်တော်စတော့ကတော့သူတို့ကနည်းနည်းတော့နားမရှိရှုပ်တာပေါ့နော်အခုမှနည်းနည်းပြည်လေသွားတာဖြစ်တယ်ဒါမဲ့သူတို့ရဲ့သူပြောတဲ့နေရာတွေကအခုဆိုရင်သူတို့တအားအောင်မြင်တဲ့နေရာတွေဖြစ်တယ်မုံရွာဟိုအခုဆိုရင်စံပြီးတော့သူ့အဖေရဲ့အတင်းတော်ဖြစ်တယ်သူပြောပြတယ်ကဲလုံးနဲ့တော့ပောက်ခံရတယ်တဲ့ဒါမဲ့သူတို့ကမလျှော့ဘူးဖခင်ရဲ့အကြံစီသူတို့တည်တယ်အဲ့နေတခွင်မှာပြောင်းလဲသွားမယ်ဆိုတာကိုလည်းသူတို့တည်တယ်တည်တဲ့ခါကျတော့ဆက်ပြီးတော့ရှောက်လှမ်းတယ်အောင်မြင်ချင်းရလာတယ်အခုဆရာကျွန်တော်ဆရာမထွန်းကျွန်တော်နဲ့ဒီမှာတင်နန်းလာပေးတယ်ဩစတြေးလျတွေထိသူတင်နန်းပေးတယ်နောက်သူရဲ့အတွေ့အကြုံအများကြီးကျွန်တော်ပြောပြတဲ့အခါမှာဩဟုတ်တယ်ကျွန်တော်ဖခင်ရဲ့အကြံစီကဒါဒီမဟုတ်ဘူးဒါမဲ့ကျွန်တော်နေ့စဉ်နဲ့အမြအကြုံရတဲ့အရာတွေမှာကျွန်တော်ကဘာဖြစ်တတ်လဲဆိုတော့စိတ်တကြဆရာတွေတော့ကြုံရတယ်ရင်ဆိုင်ရတဲ့အရာတွေတော့ကြုံရတယ်သူများရဲ့ကဲ့ရဲ့ခြင်းသူများရဲ့ဖြစ်တင်ခြင်းတွေရောကျွန်တော်ကြုံရတယ်ဒါပေမဲ့ဘာဖြစ်လဲကျွန်တော်ရောတက်ခဲ့တော့တစ္ဆာရှိစွာနဲ့ဘုရားရဲ့အကြံစီရတာမဟုတ်ဘူးဘုရားရဲ့အကြံစီရတာတွေကြော်လွှမ်းပြီးတော့ဒီနေ့ဘုရားရှင်ကကျွန်တော်နှောက်ပြီးတော့ဒုတိယဘုရင်အထိခါနန်ပြည်ရောက်တဲ့အထိကျွန်တော်ရှောက်လန်းပူရန်လိုတယ်ဆိုတာကိုကျွန်တော်သိရတယ်ဒီနေ့ကျွန်တော်ထင်ကောင်းထင်လိမ့်မယ်လူတွေကတော့ကျွန်တော်ကိုကဲရကောင်းကဲရလိုက်မယ်ခရစ်တော်ကလည်းလက်ဝါးကားတိုင်းမှာအသေးခံတဲ့အချိန်မှာလူတွေကတော့ကဲရတယ်ဒါမဲ့သူအသေးခံခြင်းအဖြစ်ဒီနေ့ကျွန်တော်တို့ရေ
သက်ရှင်ရခြင်းခွင့်ရတယ်။ထာဝရအသက်ကိုရခြင်းခွင့်ပြရတယ်။နောက်ပြီးတော့တည်ခြင်းရှိမှတာလင် तू ကရှင်ပြန်ခြင်းရရှိတာဖြစ်တယ်။ तू အသေးခံခြင်းအပြင်ကျွန်တော်ဒီနေ့ तू ရဲ့အသက်ရှင်ခြင်းကိုကျွန်တော်ရောက်ရှိနိုင်ပြီးတော့ဒီနေ့အရောက်စီတိုင်းအသက်တာပြောင်းလဲရခြင်းကျွန်တော်ထာဝရအသက်ရခြင်းကိုကျွန်တော်ကြုံတွေ့ရတာဖြစ်တယ်။ကျွန်တော်ဟေရှာ55 19တစ်ချက်လေးကျွန်တော်ဖတ်ကြည့်အောင်ထာဝရဖျားမိတ်တော်မူဒီကငါဤအကြံစီသည်တင်တို့အကြံစီနဲ့မတူငါဤအချင်းဒီလဲတင်တို့ဤအချင်းနဲ့မတူမိုးကောင်းကင်သည်မေကြီးထက်သာ၍မင်းတကယ်သောငါဤအချင်းဒီတင်တို့ဤအချင်းထက်၎င်းငါဤအကြံစီသည်တင်တို့ဤအကြံစီထက်၎င်းသာ၍မင်း၏တဲ့နော်ဆိုတော့ဖျားရှင်ရဲ့အကြံစီဟာကျွန်တော်အကြံစီနဲ့မတူဘူးတဲ့ငါရဲ့အချင်းဟာလဲတင်တို့အချင်းနဲ့မတူဘူးတဲ့မိုးကောင်းကင်နဲ့မေကြီးကွာဟတလို့ကွာဟာတယ်ဘာလို့ရဲ့အကြံစီတာရွေ့မြင့်လဲတဲ့အဲကြောင့်ဒီနေ့ကျွန်တော်အကြံစီပဲမဟုတ်ဘူးနဲ့ဘုရားရှင်ရဲ့အကြံစီနဲ့တာရွေ့မြင့်တော့ဘုရားရဲ့အကြံစီအတိုင်းကျွန်တော်ရှောက်လှမ်းဖို့ရန်အဓိကကြတယ်2015ထဲမှာဘုရားရှင်ရဲ့အကြံစီတိုင်းကျွန်တော်ရှောက်လှမ်းဖို့ရန်အယောက်စီတိုင်းပြောခြင်းနဲ့ကျွန်တော်အသက်တာကိုပြင်ဆင်ပြီးတော့ဘုရားရှင်ရဲ့အကြံစီတိုင်းရှောက်လှမ်းဖို့ရန်ပြောခြင်းနဲ့ဒါဝိမင်းကြီးကဲ့သို့နော်ယောသကဲ့သို့ကျွန်တော်ကြာဆုံးဖို့မဟုတ်ဘူးမလူအကြံနဲ့မဟုတ်ဘူးဘုရားနဲ့ဆွေးနွေးပြီးတော့ဘုရားနဲ့ဘုရားအကြံစီရပါလေအဲ့အကြံစီတိုင်းကျွန်တော်သွားဖို့ဖြစ်တယ်ကျိုးယုံကြည်ပြောင်းလဲတဲ့နေ့ရစပြီးတော့ဘုရားရဲ့အကြံစီလူတိုင်းမှာရှိတာဖြစ်တယ်ကျွန်တော်တေခနာရထဲမှာပဲကျွန်တော်လမ်းပြောင်းနေဖို့မဟုတ်ဘူးလုံးနေဖို့မဟုတ်ဘူးဘုရားရဲ့အကြံစီကခါလံပြေရောက်ဖို့ဖြစ်တယ်ဒီနှစ်ထဲမှာကျွန်တော်ရဲ့ဘုရားအကြံစီကိုတည်ပြီးတော့ဘုရားအကြံစီတိုင်းရှောက်လှမ်းဖို့ဒီနေ့တာရွေ့မြင့်တော့အသက်တာဖြစ်ဖို့ကျွန်တော်ဒီနေ့ပြောချင်တာဖြစ်တယ်။ဆာလံ23:24ကျွန်တော်ဖတ်အောင်။139ဆာလံ23:24မှာဗာရေးထားလဲဆိုတော့အိုဖရာသခင်အကျွန်ုပ်ကိုစီးကျွ၍အကျွန်ုပ်၏နှလုံးကိုတိမှတ်တော်မူပါစုံဆန်း၍စိတ်အထင်များကိုလည်းတိမှတ်တော်မူပါသိုးတော်လန်းတို့အကျွန်ုပ်လိုက်သည်မလိုက်သည်ကိုကြည့်ရွှေထာဝရလန်းထဲသို့သွေးဆောင်တော်မူပါထာဝရဖရာကျွန်တော်နှလုံးကိုတိမှတ်တော်မူပါစုံဆန်း၍ကျွန်တော်စိတ်တွေတိမှတ်တော်မူပါတဲ့နော်ကျွန်တော်သိုးတော်လန်းကျွန်တော်မလိုက်ဘူးရနော်ဒီနေ့အသက်တာကိုဆက်ကပ်ရကျုပ်တယောက်ထဲနေတဲ့အခါမှာဆိုရင်ပို့ပြီးတော့ပို့တည်တယ်နော်ကျုံကြီးဖျားနဲ့မှန်လားသိုးတော်လန်းကိုကျွန်တော်မလိုက်ဖို့ရန်ကျွန်တော်သွေးဆောင်ဖို့ရန်ဖျားနဲ့အမေရန်စကားပြောဖို့လိုတယ်ဖျားနဲ့အမေရန်ဆက်ကပ်ဖို့လိုတယ်ပြီးခဲ့တဲ့2014ကကျွန်တော်တို့ဖြတ်တန်းလာရတဲ့အရာအားလုံးကကျွန်တော်တို့အတွက်အတွေ့အကြုံဖြစ်တယ်ဒီ2015မှာဘုရားအကြံစီနဲ့ကျွန်တော်ရှောက်လှမ်းပြီးတော့ဘုရားနဲ့ဆက်ကပ်ခြင်းနဲ့ဘုရားအကြံစီတိုင်းကျွန်တော်ရှောက်လှမ်းဖို့လိုအပ်တယ်ဒီနေ့မှာကျွန်တော်ရဲ့ဘုရားအကြံစီနဲ့တွေ့ဖို့ဘုရားရဲ့အကြံစီကဘာလဲဆိုတော့ကျွန်တော်ဒေကန္တရမှာလမ်းပြောင်းနေဖို့မဟုတ်ဘူးဘုရားရဲ့အကြံစီကကျွန်တော်ခန္ဓာပြည်ဝင်ဖို့ဖြစ်တယ်ထိုခန္ဓာပြည်ဝင်ဖို့ရန်ဘာလို့လဲဘုရားရဲ့အကြံစီတည်ဖို့လို့လေဘုရားရဲ့အကြံစီကပါလဲဆိုတော့ကျွန်တော်တီးဖို့လိုတယ်။နောက်ပြီးတော့ကျွန်တော်လမ်းမလွဲအောင်လဲကျွန်တော်တို့ထာဝရလမ်းထဲကိုသွေးဆောင်ဖို့ရန်ဆူတောင်းဖို့လိုတယ်။အသက်တာကိုဆက်ကပ်ဖို့လိုတယ်။ကျွန်တော်ဘုရားเจ้าမှာတော့ဆက်ကပ်တာတစ်မျိုးတယောက်ထင်းနေတဲ့ခါမှာဘယ်လိုလဲဆိုတာကိုလည်းကျွန်တော်တီးဖို့လိုတယ်။နောက်ပြီးတော့ကျွန်တော်ယုံကြည်ခြင်းကဘုရားအရာခတ်တဲ့ကိုတက်ဆွမ်းတယ်အရာခတ်တဲ့ကိုတက်ဆွမ်းနိုင်တယ်ဒါပေမဲ့ဘာအလို့ရှိလဲဆိုတော့ကျွန်တော်ယုံဖို့ပဲလိုတယ်တချို့တိုင်နေရာမှာကျွန်တော်မယုံကြည်နိုင်ဘူးမယုံကြည်တဲ့အခါမှာကျွန်တော်မခံစားရတာဖြစ်တယ်တင်ယုံကြည်တလို့တင်ခံစားရမှာဖြစ်တယ်ဘုရားကတော့အရာခတ်တဲ့တက်ဆွမ်းနိုင်တယ်ဘုရားเจ้าမှာပဲကျွန်တော်ယုံပြီးတော့အခန်းရောက်ရင်မယုံတဲ့အသက်တာမျိုးမဖြစ်ပေနဲ့
ကျွန်တော်ယုံကြည်ပြီးတော့เนาะအသက်တာမှာဒီထက်မကယုံကြည်နိုင်အောင်လည်းဖျားရှင်ကောင်းချီးပေးပါစေ။နောက်ပြီးတော့ကျွန်တော်ရဲ့ဖျားရဲ့အကြံစီကိုဒီထက်မကတိပြီးတော့ဖျားရဲ့အကြံစီတိုင်းကျွန်တော်ရှောက်လန်းတော့အသက်တာဖြစ်ဖို့ရန်ဖျားရဲ့အကြံစီကခန္ဓာပြေရောက်ဖို့ဖြစ်တယ်။ဒေခန္ဓာမှာအသက်ဆုံးရှုံးဖို့မဟုတ်ဆုံးရှုံးဖို့မဟုတ်ဘူးဆိုတဲ့အကြောင်းပေါ့နော်ဒီနေ့ဒီဟန်ကြီးကိုများနှစ်သစ်မှာကျွန်တော်ပြန်လည်ပြီးတော့စဉ်းစားဆင်ခြင်တယ်ယောသကဲ့သို့ကျွန်တော်ဒီနေ့တက်တက်ခံစရာနော်တက်ဆွေကဲ့သို့ကျွန်တော်တက်တက်ခံစရာကျွန်တော်အသက်တာမှာကြုံရတဲ့အာဘုရားရဲ့အကြံစီကဘယ်လိုလဲကျွန်တော်ကဘုရားရဲ့အကြံစီကြောင့်သာဒီနေရာရောက်ရှိရခြင်းဖြစ်တယ်ဘုရားရဲ့အကြံစီကြောင့်သာဒီနေ့နော်ဒီနေရာမှာရက်မတက်ရရခြင်းဖြစ်တယ်ဆိုတဲ့အာကျွန်တော်တာ၍တာ၍နားလည်ပြီးတော့အသက်တာမှာခန္ဓာပြူရောက်တဲ့အရောက်စီတိုင်းခန္ဓာပြူရောက်နိုင်တဲ့အသက်တာဖြစ်ဖို့ရန်ဒီနေ့ကောင်းချီးပေးပါစေလို့အရောက်စီတိုင်းကိုဖြာရှင်ကောင်းချီးပေးပါစေလူတွေရဲ့ချမ်းဒီလွယ်